cyclone mountain mokha win ya tat khan mu chang pyesi song shong ga de yakhan bi ne sit twe myo le be tin pi tu mya go a pe kunyi yan twa yauk khe ja de myama nai ngan yauk shin si yong ma nu pinya shin mya ye saka tat mya go le khu lo cha ti ga ya ba de ho tabawa be an ye so yi phit ni lo le ba lo ma le ma tat nai bo no da tat nai so da shaung ni bo ro ti be chin ya yet de ne be lou nai na chen ne ha ro di tabawa be nan so ro tu phit twa da ro ba ma lou lo mi ya bo no so di twe sai ma kaung phit ya de ta a thi le da wa ro le lai လူခံမမေတန်းကျင်တဲ့မိဘတွေကိုလည်းဒီကနေပြီးတော့တဆင်ပြောချင်ပါတယ်ခုနပြောသူအဝိအစားအစားတော့နော်ဟိုဘယ်လိုဟိုငွေလူမဲ့လူကလည်းငွေပေါ့နော်အဲ့လိုလာပြီးတော့မြန်မာနိုင်ငံရွေးချယ်အစည်းအဝေးလာဆိုရင်အစည်းအဝေးကနေပြီးတော့မှဒိုက်ရိုက်ရောက်အောင်ပို့ပေးပါမယ်ဒီကနေပြီးတော့ပြောချင်ပါတယ်ဗျတကယ်တမ်းကျတော့သစ်တွေမျိုးကပို့ပြီးတော့အထိကအပျက်စီးများတာပေါ့နော်သူကသူတို့အဲ့နေကန်နေရှင်းပြတာတော့မြို့ကိုသူကလှဲ့ပြီးတော့အဲ့လိုဝိုင်းပြီးတော့တိုက်လိုက်တဲ့ပုံစံမျိုးဖြစ်နေတဲ့အခါကျတော့အထက်မှာအပျက်စီးများတယ်။ကောင်းတိုင်းပြန်ဖြစ်အောင်လို့ပြန်လုပ်ဖို့သူတို့အားလုံးကတော့အရင်ထက်အရင်တော့စစ်တွေမျိုးဖွံ့ဖြိုးတိုးတက်တာတက်ကိုပို့ပြီးတော့ဖွံ့ဖြိုးတိုးတက်စီပင်အောင်ပြန်ပြီးတော့ပြန်တည်ဆောက်မယ်ပေါ့ပြန်ပြုပြင်မယ်ဆိုတော့ရည်ရွယ်ချက်ကတော့အကုန်လုံးကရှိကြတယ်ကျွန်တော်တို့ဒါစစ်တမျိုးတမျိုးပဲရှိပါသေးတယ်။မြောက်ဦးတော့အများကြီးရှိပါသေးတယ်ကြောက်တော့အများကြီးရှိသေးတယ်။ကိုမျိုးကိုတည်ရတော့တကယ်အမိုက်ပုံကြီးတို့ဖြစ်သွားတယ်။ဟိုဒီမှာကျွန်တော်တို့နာခဲ့တဲ့တော့မှဆိုတဲ့အခြေအနေကိုတွေ့ရတယ်။ဒါပေမဲ့လူအသေးပြောတော့သိမရှိပါဘူး။လူတွေကစိတ်တက်ကြန့်ခိုင်ပါတယ်။ခုတော့သူတို့အားရရှိနေကြပါပဲ။အားလုံးကလည်းဝိုင်းပြီးတော့လေ။ promote ပေးနေကြဆိုတာ။ဟုတ်ကဲ့ဒီကနေဟိုအစည်းအဝေးယူသွားတဲ့ဟာတွေရောနောက်ဟိုပမုံရှင်စိတ်ကိန်းကပါလိုက်တာတွေရောပေါ့နော်အဲ့ဒါလေလူခဲ့တဲ့ကိုလူတွေလည်းအများကြီးပဲမဟုတ်နေရောဒီကနေဝယ်သွားကြတာရေတံမှုကမှစအဲ့လိုမျိုးကြီးအကုန်လုံးလူခဲ့တာပေါ့နော်ထပ်ပြီးတော့လည်းအခုများတော့တွေအခုအစည်းအဝေးမှာအဝတ်အစားတွေစုမယ်အဲ့ငွေပေါ့နော်ရသလောက်တက်နိုင်သလောက်အကုန်ကြိုက်သလောက်ထဲပေါ့နော်အမမဝါအောင်တော့အကုန်လုံးအမလုတ်ပြီးတော့နောက်တစ်ခါအဲ့လိုလူဖို့ပေါ့နော်အမျိုးမျိုးတဘာဝဘေးအန္တရာယ်ဆိုတော့မမြင်ရဘူးလေပြန်ပြီးတော့ပြုပြင်ရမယ်နောက်တစ်ခါဒီကေဇယ်ကြီးလုပ်ငန်းတွေလည်းပြန်လဲအစ်စ်ပြန်လဲတည်ဆောက်အောင်ပါပေါ့နော်ဒီပြည့်စင်ပြင်ခဏဆိုတဲ့အတိုင်းနိုင်ငံတော်ကျွန်တော်တို့ပြည်သူတွေရောအားလုံးပေါ့နော်ဝိုင်းဝန်းပံ့ပိုးပြီးတော့ကိုကြီးတော့ရင်တိတ်မကြခင်အချိန်မှာလာပြီးငကိုတဲ့ကိုအရင်ရတဲ့ကိုပို့ပြီးတော့ဟိုတာယာပြီးတော့ဖွံ့ဖြိုးတိုးတက်လာမှာပါမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးမှာတာဝန်ရှိသူများကလူငွေနဲ့ပစ္စည်းများကောက်ခံပြီးထပ်မံလူဒန်းပေးသွားမှာဖြစ်ကြောင်းသိရပါတယ်